မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာမိတ်ဆွေတို့ဖုန်းကအတန်တိုးနေမယ်တချင်းနားထောင်တဲ့အခါအတန်တရားအဆင်မပြေဘူးဖြစ်နေတယ်ဆိုလို့ရှိရင်တချင်းနားထောင်ရတဲ့အခါမှာရခင်ထက်ပို့ပြီးတော့အဆင်ပြေစေမယ် application ဒီအတီဂျက်အယူဒီအိုင်အိုအော်ဒီယိုဂျက်အော်ဒီယိုဆိုပြီးတော့ရိုက်ရှာမှာဖြစ်ပါတယ်ဟောဒီအပလီကေးရှင်းလေးဖြစ်ပါတယ်ခင်ဗျာအပလီကေးရှင်းကိုမိတ်ဆွေတို့ဖုန်းထဲကိုအင်စတောသွင်းရမှာဖြစ်ပါတယ်ခဏဆောင်းလိုက်ပါခင်ဗျာဟုတ်ကဲ့အခုဆိုရင်ကျွန်တော်ဖုန်းထဲကိုအပလီကေးရှင်းကအင်စတောသွင်းနေဖြစ်ပါတယ်ဒီနေရာမှာဥပန်းဆိုတာပေါ်လာပါလိမ့်မယ်ဥပန်းကိုဝင်လိုက်မယ်ဆိ
ဆွလန်းချမ်းမြေကြပါစေ။